ျွန်တော်ဒီနေ့ review လုပ်ပေးမယ့် blog လေးကတော့ခွက် blog ပဲဖြစ်ပါတယ်ကျွန်တော်တို့အရက်တောက်တဲ့ဟာဒီမှာခွက်တွေကပုံစံတွေမတူအရက်တောက်လို့ရှိရင်ဘယ်ခွက်တွေကတော့ whiskey ဆိုရင်ဘယ်လိုခွက်မျိုးနဲ့တောက်တင်လဲနောက်ပြီးတော့ rum ဆိုရင်ဘယ်လိုခွက်မျိုးနဲ့တောက်တင်လဲ tequila ဆိုဘယ်လိုခွက်မျိုးနဲ့တောက်တင်လဲ soju ဆိုလို့ရှိရင်ဘယ်လိုခွက်မျိုးနဲ့တောက်တင်လဲ wine ဆိုရင်ဘယ်လိုခွက်မျိုးနဲ့တောက်တင်လဲ champagne ဆိုရင်ဘယ်လိုခွက်မျိုးနဲ့တောက်တင်လဲဆိုတဲ့ဟာကိုကျွန်တော်တို့ review လုပ်ပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရှိမှအခုရှိနေတဲ့ခွက်တွေကတော့အခုဟို review လုပ်ပေးမှာခွက်တွေပဲဖြစ်ပါတယ်ကျွန်တော်ပထမဆုံး site review လုပ်ပေးမှာခွက်ကဒီခွက်လေးပဲဖြစ်ပါတယ်ဒီခွက်ကရေတောက်တဲ့ဖန်ခွက်အနေနဲ့လည်းတုံးလို့ရတယ်ဘီယာတောက်တဲ့ခွက်အနေနဲ့လည်းတုံးလို့ရပါတယ်ဒီကောင်ဆိုလဲဒါလည်းဘီယာတောက်တဲ့ခွက်အနေနဲ့တုံးလို့ရတယ်ကျွန်တော်တခုအကြံပေးချင်တာကတော့အရက်ဆိုတာဇိမ်ခံပစ္စည်းတစ်မျိုးဖြစ်တဲ့အတွက်ကြောင့်ကျွန်တော် feeling ရတော့လေ whiskey ဆိုရင်ကျွန်တော် whiskey ခွက်နဲ့ပဲတောက်ရတာပိုပြီးအရသာရှိသလိုခံစားရတယ်ခုနပြောသလိုပေါ့ wine ဆိုလဲ wine glass နဲ့တောက်သလိုတောက်တာမှအရသာရှိရလို့ကျွန်တော်ပိုပြီးခံစားရပါတယ်အဲ့တော့ကျွန်တော်က wine glass ဆိုလို့ရှိရင်ဒါက wine glass ပါဒါက wine တောက်တဲ့ wine တောက်ဖို့အတွက်အသင့်တော်ဆုံးဒီထက်မိုက်တဲ့ wine glass တွေလည်းရှိတယ်ပြီးတော့ wine glass တွေတော်တော်များဖန်သားပါးပါးလေးနဲ့ wine glass တွေဒီလိုဖန်သားပါးပါးလေးနဲ့ wine glass တွေပဲဖြစ်တယ်နောက်ပြီးတော့ဒီခွက်က wine glass မဟုတ်ပါဘူးဒါ champagne တောက်တဲ့ glass ပဲဖြစ်ပါတယ်အဲ champagne တောက်မယ်ဆိုရင်ဒီခွက်ကအသင့်တော်ဆုံးခွက်ပဲဖြစ်ပါတယ်ပြီးတော့ဒါက wine glass လို့ထင်ရတယ်ဒါပေမဲ့ဒါ wine glass မဟုတ်ပါဘူးဒါ hotel တွေမှာဆိုလို့ရှိရင်ရေခွက်အနေနဲ့လည်းသုံးတယ်ပြီးလို့ရှိရင်ဒီဟာကဘီယာတောက်လို့ရတဲ့ခွက်ပုံစံမျိုးလည်းဖြစ်ပါတယ်ပြီးတော့ဒီခွက်ကဒါဆိုလို့ရှိရင်ကောက်တေးတွေဘားတွေမှာကောက်တေးတွေဖြော်ရင်သုံးတဲ့ခွက်မျိုးဖြစ်ပါတယ်ဒါကလည်း wine glass လို့ထင်ရဒါပေမဲ့ဒါ wine glass မဟုတ်ပါဘူးwine glass နဲ့ d glass တွေအခြားနာချက်ကဘာလဲဆိုတော့ wine glass က wine ကို chill လုပ်ပြီးတောက်တဲ့လူတွေအတွက်ကဒီနေရာကဒါလက်ကက်အပူချိန်ကဒီနေရာကိုကင်ထားပြီးဒီကတက်လာတဲ့ temperature နဲ့ wine ကို chill လုပ်ကြတာပဲဖြစ်ပါတယ်အဲ့တော့ wine အကြောင်းကိုပြောမယ်ဆိုရင်လည်း wine ကအနုပညာအရန်ဆန်တယ် romantic အရန်ဆန်တယ် wine အကြောင်းကိုပြောမယ်ဆိုလို့ရှိရင်ကျွန်တော်တိတိလောက်တက်တလောက်ပြောမယ်ဆိုလို့ရှိရင်အများကြီးလိုအပ်အောင်မှာဖြစ်တယ်ဝိုင်ကတကယ်တမ်းလိလာမယ်ဆိုလို့ရှင်လိလာလို့မကုံနိုင်တဲ့လေကွာထဲမှာပါပါတယ်နောက်ဝိုင်ကြောင်းပြီးတော့ဒီခွက်ကနဲ့ဒီခွက်ကခြားနာချက်ဒါကတကီလာတောက်လို့တင့်တော်တဲ့ခွက်မျိုးဖြစ်တယ်နောက်ပြီးတော့ဂျပန်ဆာကေးတွေတောက်လို့တင့်တော်တဲ့ခွက်မျိုးဖြစ်တယ်ဒီခွက်ကကြတော့ဒါဆိုဂျူးတောက်ကိုတင့်တော်တဲ့ခွက်မျိုးဖြစ်ပါတယ်ဒါဆိုဂျူးရဲ့တော့လက်ဆောင်ရတဲ့ခွက်ကလေးပါဒါလေးကဒါဆိုဂျူးအတွက်တင့်တော်တဲ့ခွက်ပဲဖြစ်ပါတယ်ဂျေဂါမေဆာအခုလူတွေရမ်းပြောနေကြတဲ့ဂျေဂါမေဆာတောက်မယ်ဆိုလို့ရှင်ဒီခွက်ကဂျေဂါမေဆာတောက်ဖို့အတင့်တော်ဆုံးခွက်ပဲဖြစ်ပါတယ်ဒါတွေကတော့ whisky ခွက်တွေပါဒီဘက်အချမ်းမှာရှိတဲ့ whisky ခွက်တွေအဲ့တော့ကိုက whisky တောက်တဲ့လူလား rum တောက်တဲ့လူလားဒါမှမဟုတ် beer တောက်တဲ့လူလား wine တောက်တဲ့လူကိုကြိုက်တဲ့လေကွာအမျိုးအစားကို mass ဖြစ်မဲ့ခွက်လေးတွေနဲ့တောက်ရင်ပို့ပြီးတော့ဇိမ်ရှိမယ်လို့ကျွန်တော်အကြံပေးချင်ပါတယ်အဓိကကျွန်တော်ကိုယ်တိုင်လည်းကျွန်တော် whisky ကြိုက်တယ် single malt ကြိုက်တယ်အဲ့တော့ကျွန်တော်ကိုယ်တိုင်လည်း whisky ခွက်လေးတွေတက်လာလေးတွေတွင်ဝယ်ထားတယ်စုထားတယ်အိမ်မှာမိတ်ဆွေတွေအပေါင်းအသင်းတွေလာရင်အဲ့ whisky ခွက်လေးတွေနဲ့ကျွန်တော်တို့ဧည့်ခံတယ်ဆိုတော့ပြီးတော့နောက်တစ်ခုကဒါဆိုလို့ရှိရင်ကျွန်တော်တို့ဆိုင်မှာတွားဝယ်တော့ဆိုဆိုင်ကသူတို့ပြောဒါကတော့ single malt တောက်တဲ့ခွက်လို့ပြောတယ်ဒါပေမဲ့ကျွန်တော်နိုင်ငံခြားကလူတွေကိုကြည့်လိုက်တဲ့အခါမှာအရက် blog တွေအရက် review လုပ်တဲ့လူတွေကဒါက testing ခွက်ပုံစံမျိုးသူတို့သုံးကြတဲ့ခွက်မျိုးပဲဖြစ်ပါတယ်ဒါပေမဲ့ single malt တောက်လည်းရတော့ရပါတယ်ဒီကောင်ကဟိုကျွန်တော်တို့က on the road တောက်ကြတာများတယ်ဆိုတော့ single malt ဒီခွက်လေးနဲ့တောက်လို့ရတယ်ဒါမှန်မှန်တော့ဒါဟိုမှာတော့ဟိုနိုင်ငံမှာ review တွေလုပ်တဲ့ခွက်ပုံစံမျိုးဖြစ်ပါတယ်အဲ့တော့အဓိကတော့ကျွန်တော်အကြံပေးချင်တာကတော့ကိုကဘာတောက်တတ်တဲ့လူမျိုးလဲပေါ့နော်အဲ့တောက်တတ်တဲ့လေကွာပေါ်မှာခွက်ကလေးတွေနဲ့သူနဲ့ mass ဖြစ်မဲ့ခွက်ကလေးတွေနဲ့တောက်ရင်ပိုပြီးအရသာရှိမယ်လို့ကျွန်တော်အကြံပေးချင်ပါတယ်အဲ့တော့ကိုနဲ့ mass ဖြစ်မဲ့ကိုကြိုက်တဲ့လေကွာနဲ့တင့်တော်မဲ့ခွက်ကလေးတွေတောက်ပါလို့အကြံပေးရင်းနဲ့ကျွန်တော်တို့နောက် blog မှာဆက်ပြီးတော့ဆက်တွေ့ကြပါ